Hello အားလုံးပဲမင်္ဂလာပါဒီနေ့တော့ Joystick ကလွယ်ကူရိုးရှင်းပြီးတော့ထမင်းမြိန်နဲ့အညာချင်းမောင်ကျော်နီလေးဝင်ရပြမှာပဲဖြစ်ပါတယ်အခုလိုမျိုးရောပြီးနှဲစားရတာကြိုက်တယ်ပေါ့နော်အလေးကကြက်ကြော်လေးကဲဒါကတော့ Joystick တို့အညာချင်းမောင်ကျော်ကျော်ဖို့အတွက်ပါဝင်ပစ္စည်းလေးတွေပါအရင်ဆုံး Joystick တို့ဒီချင်းမောင်ကိုပေါ့နော်အခုလိုမျိုးလေးဒဲဒဲကိုထည့်ပေးပါမယ်ပြီးသွားရင်တော့ Joystick တို့မြစ်ထည့်မယ်ပေါ့နော်ချင်မောင်နဲ့မြစ်နယ်ကြော်မှာဖြစ်တဲ့အတွက်ကြောင့်လို့မြစ်ကိုထည့်ပါမယ်။ပြီးသွားရင်တော့ကျွန်တော်တို့ဒီမှာကျက်သွန်နီကျက်သွန်ဗျူထည့်ပေးပါမယ်။ပြီးရင်တော့ကျွန်တော်စစ်ကတော့ဒီမှာပဇွန်ကြောက်ကြိုက်လို့ပဇွန်ကြောက်ထည့်တယ်ပေါ့နော်။ပြီးရင်ငပိထည့်မယ်။ပြီးရင်ခဲန်းကျင်ဒီကြိုက်ထားလေးတွေထည့်ပေးပါမယ်။စာစနုံးမုံအယောင်တင်မုံရတာမုံနဲ့ပြီးရင်ဒီငုတ်သီးစိမ့်ကြိုက်ထားလေးတွေကထည့်ပေးလိုက်မယ်ပေါ့နော်။ပြီးရင်အားလုံးနှံ့သွားအောင်ကျွန်တော်တို့ဒီဒဲထဲမှာပဲပေါ့နော်။တခါလေလက်နဲ့တေချာလေးနှဲ့ပေးပါမယ်။ကဲအခုလိုမျိုးပေါ့နော်ကျွန်တော်တို့ပါဝင်ပစ္စည်းတွေအားလုံးတက်မှပြီးတော့ကြာတော့နှံ့သွားတဲ့အနေထားလေးရောက်တည်ဒီနှဲ့ပေးလိုက်မယ်။ကဲပြီးရင်တော့စပီချက်ဖို့အတွက်ကျော်စစ်ကစီထည့်ပေးပါမယ်။ပြီးရင်တော့ကျော်စစ်တို့ဒဲအိုးထဲမှာစီပေါက်လာသည့်အထိကြော်ပေးပါမယ်။ချင်မောင်နဲ့မြင့်နဲ့လည်းဤလာပြီးတော့ကျော်စစ်တို့အခုလိုမျိုးလေးစီပေါက်လာတဲ့အနေထားလေးကိုရောက်လာသည့်အထိမှွေပေးမယ်ပေါ့နော်။အလုံးဤပြီးတော့အခုလိုစီပေါက်လာတဲ့အနေထားလေးရောက်ပြီဆိုရင်တော့ကျော်စစ်ကငရုတ်သီးတောင်လေးတွေပါအပေါ်ကနေအုပ်ပေးလိုက်မယ်ပေါ့နော်။ကဲအခုဆိုလို့ရှိရင်တော့ကျော်စစ်တို့စီအီအီလေးနဲ့ပေါ့နော်အရန်စားလို့ကောင်းတယ်ဒါအညာချင်းမောင်ကျော်လေးရပြီပေါ့နော်။ရွယ်ကူရိုးရှင်းတယ်ပြီးတော့ကျော်စစ်တို့အချိန်ကုန်လဲတက်တာတာဖြစ်လို့ဒါမျိုးလေးကြော်ပြီးတော့ကြတော့စားကြည့်ပါတစ်ခွက်တည်းနဲ့ခမင်းအရမ်းမြိန်ပါတယ်။ဒီနေ့တော့ကျော်စစ်ကချင်းမောင်ကျော်နဲ့ပေါ့နော်ဒီကြက်ကြော်ပူပူလေးနဲ့စားမယ်ပေါ့နော်။ကြက်ကြော်ကိုတော့ကျော်စစ်တို့ဒီလမ်းထိပ်မှာသွားပြီးတော့ကြတော့ဝယ်ပြစ်တယ်ပေါ့နော်။ပူပူနွေးနွေးပါပဲကြော်နေတာကျွန်တော်တို့ဒီမှာကြတော့ကြက်ကိုပေါ့နော်အစုံရတယ်ပေါ့နော်ကြက်ရည်ကွန်ကြော်အထိရတယ်ပေါ့နော်မိဆောင်ပိုင်းကစီစီဟောက်ပေါ့စီစီမီးစင်ဒီမှာဒါလေးကတော့ချင်မောင်ကြော်လေးပေါ့နော်ချင်မောင်ကြော်လေးနဲ့ဒီမှာကြက်ကြော်လေးနဲ့ပေါ့နော်ဒီနေ့ကတော့ကြက်ကြော်ပူပူလေးကျွန်စကဒီမှာကြက်ရည်ကွန်ကြော်လေးပါစားခြင်းလို့ဝယ်လာတာပေါ့နော်အဲ့တော့ကြက်ကြော်ရဲ့ကြက်ရည်ကွန်ကြော်လေးရဲ့နဲ့စားပါမယ်ချင်မောင်ကြော်ဆိုအများသုံးအားဖြင့်ကျွန်စကဒီလိုမျိုးစလုံးနဲ့ပေါ့နော်တခါရဲဒီလိုမျိုးထမင်းနဲ့ရောနယ်ပြီးစားရတာကိုကြိုက်တယ်ပေါ့နော်အားလုံးပဲစားကြပါအောင်ခင်ဗျဘဝစားပေါင်းနေရောအလေးကကြက်ကြော်လေးအလေးကွန်ကြက်ကြော်လေးနဲ့အရင်စားကောင်းတယ်ဒီချင်မောင်ကျော်ကလေတစ်ခွက်ထဲနဲ့ထမင်းမြိန်တာပေါ့နော်ဒါမျိုးလေးကြော်ပြီးစားကြည့်သူကအထားလဲခံပါရဲ့တော်တော်စီဂျွန်းတန်တန်နဲ့နှိုက်ပေါ့နော်ပြင်စီအိနေအောင်ကြော်အထားလဲခံတယ်ကျော်ပဲကျွန်မမြက်ကပြန်ရောက်ကလုံးဝလိုက်ဖက်ခလည်းအေးကွန်ကြောကျဲကွန်ကြော်ရွရွလေးပလေသူကဒီကြက်သားကိုကြတော့ကောက်မြင်းနဲ့လည်းစားကြရပါတော့ဒီကြက်ကြော်ကိုသူတို့ကတော့ငိုထမင်းနဲ့အခုလိုမျိုးချင်းမောင်ကြော်လေးနဲ့ဆိုလို့ကျွန်တော်ချင်းဒီကြက်ကြော်လေးနဲ့ဆိုအရန်လိုက်ပြီးအရန်စားလို့ကောင်းတယ်ရပါအောင်သလုံးထမင်းလောက်စားလဲရရဲ့ကျော်တို့ထမင်းနဲ့နှဲလိုက်အောင်ပဲပေါ့နော်နှဲပြီးတော့ကျတော့ကြက်ဥကြော်ဘောင်းနဲ့ဆိုလဲအရန်လိုက်တယ်
ဆက်အဟက်တဲပြီးစားတော့ပါမယ်ညာကောင်အခုလိုလေကျင်းမောင်ကျော်လေးလုံးဝစီအီးလေးနဲ့ဆမ်လုံးလေးကြောစားကြည့်ပေါ့နော်အရင်ကောင်းတယ်ကျော်စစ်ကဒီနေ့ပလော်လေးရတော့ဒါချင်းမောင်ကျော်ရဲ့ကြက်ကျော်လေးရဲ့နဲ့ပေါ့နော်တွဲပြီးတော့ကျတော့စားပြသွားပဲဖြစ်ပါတယ်အခုလိုချင်းမောင်ကျော်နေလေးလေကျော်စစ်ကဝင်မြပေးထားရဲဆိုတော့ကျတော့ဒါမျိုးလေးကြောစားကြည့်ပေါ့နော်အရင်အရသာလည်းရှိရဲတစ်ခွက်ထက်နဲ့လေကျော်စစ်တို့ထမင်းမြိန်နေပေါ့နော်အော်ဒီနေ့ပလော်လေးရတော့ဒီမှာရက်လိုက်ပြီးတော့ကျတော့နောက်ပလော်တွေမှာကျော်စစ်နဲ့အတူပြန်ပြီးတွေ့ဆုံကြပါဦးမယ်ခင်ဗျအားလုံးပဲတက်တာပါ